မင်္ဂလာပါပြည်တော်စုသားများခင်ဗျာဒီကနေ့နိုဝင်ဘာ6ရက်နေ့ဂျိုတုကရရှိတဲ့တိုင်းတာကျက်တွေနဲ့မြန်မာပြည်ရာသီဥတုအခြေအနေများကိုကျွန်တော်တို့အထူးတကားဆက်လက်ခန့်မှန်းတိလာကြမှာဖြစ်ပါတယ်ကျွန်တော်တို့အထူးသတိထားရမှာကယခုလက်ရှိနိုဝင်ဘာလဒီဇင်ဘာလကာလဟာအယ်နီညိုလို့ခေါ်တဲ့ပင်လယ်ပြင်အပူချိန်အနည်းငယ်ပို့ပြီးတော့တက်ရောက်တဲ့ပြကြောင့်မလို့ကျွန်တော်ရေငွေ့ထုတ်လုပ်မှုနဲ့မိုးရွာသွန်းမှုတွေဟာရေခင်နှစ်တည်းတဲ့အနေငယ်ပိုရှိနေပြီးတော့သိုးသတိထားရမယ့်စုံထိုင်းစမြင့်မားမှုတွေတွေ့ရသလိုဒေတိုက်ခတ်ခြင်းတွေလည်းကျွန်တော်အဲ့ဒါကိုကျွန်တော်တို့သိလာကြအောင်ကျွန်တော်ဒီကနေ့ဂျိုတုကတိုင်းတာရရှိချက်တွေနဲ့ graphic ပို့ထားတဲ့ပုံအရဣမမတာတောင်တန်းကဆင်းလာတဲ့လေယာဉ်ဘင်္ဂလားဒေ့ရှ်နိုင်ငံဖြတ်ပြီးတော့ဘင်္ဂလားပင်လယ်ော်တို့ဆီးလာတယ်တစ်ချိန်တည်းမှာပဲအိန္ဒိယနိုင်ငံရဲ့ကုန်းတွင်းအပူချိန်မြင့်တက်မှုကြောင့်ဒီဟာအိန္ဒိယဘက်ကိုကြွေသွားတာတွေ့ရပါတယ်။အိန္ဒိယသမုဒ္ဒရာကလာတဲ့လေကတော့အောက်မှာဆင်းပြီးတော့အာရဗစ်ပင်လယ်မှာသွားပြီးတော့မုန်တိုင်းဆန်ကန်ဖြစ်နိုင်တဲ့အနေအထားအားယူနာတွေ့ရပါတယ်။တို့တူပဲတောင်တရုတ်ပင်လယ်ကလေစီးကြောင်းကအလွန်ပြင်းထန်ပြီးတော့မြန်မာပြည်အောက်ပိုင်းထိုင်းပင်လယ်ပြင်အထိကိုပြင်းပြင်းထန်ထန်တိုက်ခတ်တာတွေ့ရပါတယ်။နောက်တစ်ခုကျွန်တော်တို့ကြည့်ဖို့လိုတာကအဲ့ဒီလေကြောင်းကိုကျွန်တော်တို့ကြည့်ပြီးတာနဲ့ကျွန်တော်တို့ကဘာလို့လေ့လာလဲဆိုတော့ကျွန်တော်တို့ရေငွေ့တွေကိုတိုင်းတာတဲ့ပုံရအရုပ်ပြည်နဲ့မြန်မာပြည်အောက်ပိုင်းနဲ့ထိုင်းနိုင်ငံ Laos ကဗီယက်နမ်ဘင်္ဂလားဒေ့ရှ်အောက်ပိုင်းမှာတိမ်ငွေ့ထူထပ်အဲ့ဒီလိုတိမ်ငွေ့ထူထပ်တဲ့ကောင်မှာမြောက်ဘက်ကလာတဲ့လေကြောင့်မလို့ဒီတိမ်တွေဟာမိုးဖြစ်ရွာသွန်းမှာကိုကျွန်တော်တို့သိချက်လို့ရပါတယ်အဲ့တော့ဘယ်လိုရွာမလဲဆိုရင်ကျွန်တော်တို့ဒီနေ့တနင်္လာနေ့မှာရှမ်းပြည်နယ်အောက်ဖက်နဲ့အရှေ့ဆန်းတစ်ခုလုံးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်သတင်းနိုင်တိုင်းမှာမိုးဆက်ရွာသလိုပဲလေအေးရှိတဲ့ရခိုင်ရိုးမှာမှာလည်းမိုးအနှဲငယ်ရွာနိုင်ပါတယ်။ဒါကမြောက်ဘက်ကလာတဲ့လေအေးကပူနေတဲ့ရေငွေ့ကိုရေငွေ့ဖွဲ့ပြီးတော့မိုးရွာနေတာဖြစ်ပါတယ်။အင်္ဂါနေ့အနေထားမှာဆိုလို့ရှိရင်လည်းထို့အတူပဲကျွန်တော်တို့ကရင်ပြည်နယ်မှာဆိုရင်မိုးတော်တော်ကြီးလာနိုင်တဲ့အနေအထားရှိပါတယ်။ထို့အတူသတင်းနိုင်တန်းတောင်တန်းတွေမှာမိုးသီးထန်စွာကြော်သွန်းနိုင်သောသတိပြုလိုပါလေတို့တို့ဘကိုတိုင်ရခိုင်ရိုးမှာရှမ်းပြည်အောက်ဖက်နဲ့အရှေ့ဘက်ချမ်းတစ်ခုလုံးကဆက်လက်ပြီးတော့မြူနစ်နေထူတို့လိုပဲမိုးဆက်ဖြစ်ကြော်သွန်းနိုင်ပါဒါမဲ့ဗိုလ်ထုနေ့မှာတော့ရန်ကုန်တိုင်းမှာအနေငယ်မိုးကျသလိုပဲဘကိုတိုင်နဲ့မှာမိုးအနေငယ်ရရှိပါတယ်တောင်ပိုင်းကတော့ဆက်လက်ပြီးတော့မိုးရွာသွန်းနေပါဒီတစ်ကြောင်မလို့ကျွန်တော်တို့စားလုံငန်းနဲ့မီးဝေးဖုတ်လုံငန်းတွေအခုချိန်မှာလုပ်လို့မရလေကြာသပတေးနေ့မှာဆိုရင်လည်းတောင်ပိုင်းမှာဆက်လက်ရွာသွန်းပြီးတော့မန္တလေးအထက်နားမှာရုတ်တရက်မြူမိုးလို့ခေါ်တဲ့မြူနှင်းမုံမိုးတွေကျနိုင်ပါတယ်။ဘာကြောင့်လဲဆိုတော့မြောက်ဘက်ကဆင်းလာတဲ့လေကြောင့်ဖြစ်ပါတယ်။ထို့အတူပဲဒီဘက်ကတောင်တရုတ်ကလည်းလေကစိုက်နေတဲ့ကြောင့်မို့ရေငွှဲကတော့ဒီမှာဆက်ပြီးတော့ဝင်နေတယ်။ဒါမဲ့တောက်ကြနေ့မှာဆိုရင်မြန်မာပြည်အောက်ပိုင်းမော်လမြိုင်မွန်ပြည်နယ်တင်းလာတဲ့မိုးဆက်လက်ရွာသလိုပဲ။ဒါမဲ့စနေနေ့မှာတော့ကျွန်တော်တို့စပြီးတော့သတိထားဖို့လိုပါတယ်တောင်တရုတ်မှာကလက်ရှိရဲ့လေတိုက်ခတ်မှုဟာလေဆိုင်ဝဲအဖြစ်နဲ့မုန်တိုင်းအပြင်ပြောင်းလာပြီးတော့မမာတီတဲကိုဖြတ်ပြီးတော့ဝင်လာမှာဖြစ်ပါတယ်เนาะဒီနေရာမှာဆိုရင်ကရင်ပြည်နယ်ကရင်ပြည်နယ်မှာလည်းမိုးကြီးလို့ပဲရန်ကုန်တိုင်းပဲခူးတိုင်းမှာမိုးဝဲပါနိုင်ပါတယ်ကောက်ပဲသီးနှံသိမ့်နေတဲ့လူတွေကျိုးသတိထားဖို့လိုပါနောက်တစ်ရက်မှာဆိုရင်ချင်းမိုင်နဲ့ကရဲ့မမပြည်နဇတ်တွေမှာမိုးတီးထန်စွာရွာသွန်းနိုင်လို့ဒီမှာရှိတဲ့ဒုက္ခပဲစမ်းများနဲ့နေထိုင်သူများအထူးသတိထားပါတို့သူအေအဝရီတိုင်းအချက်ပိုင်းမှာလည်းမိုးတီးထန်စွာရွာသွန်းနိုင်တဲ့အခြေအနေရှိပါတယ်အဲ့တော့မြမပြည်အแทမှာရှိတဲ့ကုန်းတွင်းအပူချိန်နဲ့ရေငွေ့ကိုကြည့်မယ်ဆိုလို့ရှင်မန္တလေးတိုင်းနဲ့နေပြည်တော်ဂျာရခိုင်ရိုးမှဂျာမှာမြေအောက်ရေစာပြီးတော့နဲလာတာတွေ့ရပါမယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဆယ်သုံးပြီးတော့စိုက်ပျိုးရေးဒေသတွေကနေပြီးတော့တည်တည်ချာချာစီစစ်ပြီးတော့မျှမျှတာကျွန်တော်တို့သုံးဆွဲဖို့လိုပါတယ်ကျွန်တော်တို့ကြည့်မယ်ဆိုရင်အင်္ဂါနေ့မှာဆိုရင်ပို့ပြီးတော့ပူလာတယ်နော်ဗုဒ္ဓနေ့မှာဆိုလို့ရှိရင်မမပြည်လည်းကပို့ပူလာတယ်မြေပို့ပြီးတော့ခြောက်တွေ့လာတယ်ကျွန်တော်တို့အဲ့ဒီနေရာမှာစိုးရင်မို့ကောင်းတာကကျွန်တော်တို့2016 2019အယ်နီညိုအပြည့်ဖြစ်တဲ့အခါမှာမြောက်ပိုင်းကလေအေးကတောင်ပိုင်းမှာရှိတဲ့အပူချိန်ဖလှယ်မှုအရမြန်မာပြည်အလဲပိုင်းအထိကိုသွားပြီးတော့ဆုံညက်ဖြစ်ပြီးတော့
နောက်ဘက်ကလာတဲ့လေအေးလမ်းကြောင်းကိုတောင်ဘက်ကတက်လာတဲ့လေအပူချင်းကရိုက်ချတဲ့အခါမှာရုတ်တရက်စက်ကပိုင်းမိနစ်အတွင်းမှာတနာရီမိုင်40နှုန်းနဲ့မြေဆိုင်လေးတက်ပြီးတော့တဲတွေပြုံနိုင်တယ်ထို့အတူပဲမိုးသီးများရွာသွန်းခြင်းရုတ်တရက်အေးလိုင်းများကြုံရတတ်ပါတယ်အဲ့ဒါဟာဒီနှစ်2023ဆောင်းရင်းကာလရဲ့ထူးခြားချက်ပါအေးတဲ့နေ့မှာအရန်အေးလာသလိုပဲပူတဲ့နေ့မှာအရန်ပူရတဲ့ကြောင့်မလို့အသက်ကြီးရွယ်ဦးတွေကျန်းမာရေးမကောင်းတဲ့လူနဲ့ကလေးငယ်တွေအတွက်ကြိုတင်ပြင်ဆင်စဉ်းစားဖို့အသေးပေးအပ်ပါတယ်မြန်မာပြည်တောင်သူဦးကြီးတွေအတွက်စိုက်ပျိုးရေးအတွက်ကျွန်တော်တို့ဒီနှစ်မှာအထူးသတိထားရပါမယ်။ဆိုထိုင်းစများပြားခြင်းအတွက်ကြောင့်မလို့ကျွန်တော်တို့စိုက်လိုက်တဲ့မြေကြီးတွေထည့်လိုက်တဲ့မျိုးစေ့တွေဟာမိုတက်ခြင်းနဲ့ပျက်စီးခြင်းတွေကြုံရနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့မျိုးစေ့တွေကိုလည်းအပိုးထွက်လို့ထားပါ။ကျေးဇူးပြုပြီးတော့ရေးကြီးကြီးနဲ့မယောင်းချဖို့လည်းမေတ္တာရက်ခံပါ။ကျေးဇူးတင်ပါတယ်ခင်ဗျ။